ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပိတ်တက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအလေးကတော့ခင်ဗျာပေးပပတ်လဲမှာတောင်တွင်းတွေများစွာဝင်းရံထားတဲ့ကြီးကျယ်ခမ်းနားလာတော့သူမရဲ့အင်ကြီးကိုထုတ်ပြလိုက်တဲ့တန်တာလိုင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပေးပပတ်လဲမှာတောင်တွင်းတွေများစွာဝင်းရံထားတဲ့ကြီးကျယ်ခမ်းနားလာတော့သူမရဲ့အင်ကြီးကိုထုတ်ပြလိုက်တဲ့တန်တာလိုင်းကတော့ချက်ပိတ်တက်ကြီးတို့ရဲ့တန်တာလိုင်းဆိုရယ်ယနေ့အချိန်ထိပရိသတ်တွေအားကျနေရတဲ့သူတစ်ယောက်ပါမော်ဒယ်လောကမှာအောင်မြင်သူတယောက်ဖြစ်ပြီးပရိသတ်တိုင်းချစ်နေရသူလည်းဖြစ်ပါတယ်မိန်းကလေးတိုင်းအားကျနေရသူတယောက်ဆိုလည်းမမားသေးပါဘူးသူမဟာအသက်အရွယ်ရလာပေမဲ့ယနေ့ဒီအလှတွေကငေးမောနေရတာပေါ့နော်သူမရဲ့ပုံရိပ်လေးတွေကိုမိသားစုပုံရိပ်လေးတွေကိုလည်းဟင်းတော်ကန်ကနေတင်ပေးလို့ရှိတာပါသူကတော့အခုမှနိုင်ငံခြားမှာနေထိုင်နေတာလည်းဖြစ်ပါတယ်နိုင်ငံခြားမှာနေထိုင်ပေမဲ့လည်းပရိသတ်တွေနဲ့မဝေဝဲရှိနေတာပါခုမှလည်းသူတို့နေထိုင်ရာအော်စတြေးလျကအင်ကြီးကိုပြလိုက်တာပါဘလို့ကြီးကျယ်ခမ်းနားလဲဆိုတာတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးတော့ကြပါဦးခင်ဗျာ